COVID-19 ကူးစက်ခံရပြီးနောက်ပြန်လည်ကျန်းမာလာသူတွေရဲ့သွေးရည်ချီကိုတုံးပြီးယောဂပြင်းထန်သူတွေကိုအမေရိကန်ဆေးရုံတွေမှာစမ်းသပ်ကူတာပေးနေတဲ့အကြောင်း Writers သတင်းဆောင်ပါတစ်ပုဒ်ကိုပြောပြပေးမှာပါ။ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရပြီးနောက်ပြန်လည်သက်သာလာသူတွေရဲ့သွေးရည်ချီကိုရယူပြီးယောဂပြင်းထန်သူတွေစိုးရိမ်စရာအဆင့်ထိရောက်နေသူတွေကိုစမ်းသပ်ကူတာပေးတာမှာဗီးရပ်စ်ဆိုးကျူတော့မတွေ့ရသေးဘူးလို့စမ်းသပ်ကူတာမှုကိုဦးဆောင်နေသူတွေကပြောပါတယ်။နယူးယောက်မောက်ဆိုင်နိုင်မက်ဒီကယ်စင်တာကသွေးရည်ခြေပရိပစ္စည်းဆိုင်ရာအစီအစဉ်ကိုဦးဆောင်တဲ့ဒေါက်တာအင်ညာဝင်းဘတ်ကတော့လက်ရှိကူတာပေးနေတဲ့အခြေအနေကိုပြောပြပါဗျ။ So we are only treating patients with this COVID-19 ကူးစက်ခံထားပြီးနောက်ယောဂပြင်းထန်သူတွေကိုပဲဒီနည်းလမ်းနဲ့ကူတာပေးနေတာပါ။ယောဂပြင်းထန်နေသူဒါမှမဟုတ်စိုးရိမ်စရာအဆင့်ရောက်နေသူတွေဖြစ်ရမှာဖြစ်ပြီးဆေးရုံမှာပဲနေရမှာပါ။ဒီကူထုံးနဲ့ပတ်သက်ပြီးပိုပြီးနားလည်ဖို့လိုအပ်နေစေဖြစ်တဲ့ဒီအချိန်မှာတော့ယောဂအသိမပြင်းထန်သေးတဲ့သူတွေနဲ့တခြားသူတွေကိုကုပေးဖို့တော့မထောက်ခံဘူးလို့ပြောသွားတာပါ။အမေရိကန်ပြည်ထောင်စုအတွင်းကဆေးရုံနှစ်ခုမှာမလကွန်ပိုင်းကဆက်လို့ COVID-19 လူနာတွေကိုပြန်လည်ကျန်းမာလာသူတွေရဲ့သွေးရည်ချီနဲ့စတင်ကူတာပေးနေတာဖြစ်ပါတယ်။နယူးယောက်ကဟျူစတန်မက်ထရစ်နဲ့မောင့်ဆိုင်နိုင်မက်ဒီကယ်စင်တာတို့မှာဖြစ်ပါတယ်။မောင့်ဆိုင်နိုင်မက်ဒီကယ်စင်တာကဒီစီစဉ်ကိုဦးဆောင်နေတဲ့ဒေါက်တာအင်ညာဝင်းဘတ်ကတော့စနစ်တကျစောင့်ကြည့်နေသေးပါလို့ပြောပါတယ်။About 35 patients have received plasma at Mount Sinai. Mount Sinai ဆေးရုံမှာလူနာ35ဦးလောက်ကသွေးရည်ချီကုထုံးနဲ့ကုသပေးနေပြီးတိုးတက်မှုကိုဗျူးဒီဇိုင်းလေ့လာနေပါတယ်။ဒီကားရတဲ့အချက်လက်တွေကိုအသေးအချာလေ့လာသုံးသပ်ပြီးလာမယ့်သတင်းနှစ်ပတ်လောက်မှာပြောပြနိုင်မယ်လို့မျှော်လင့်တဲ့အကြောင်းပြောသွားတာပါ။ပြန်လေကျမ်းမာလာသူထံကသွေးရည်ချီနဲ့ကုသတဲ့လုပ်ငန်းစဉ်ကတော့တနာယီခွဲလောက်အချိန်ယူရပါတယ်။အလူရှင်တူထံကရတဲ့သွေးရည်ချီကိုလူနာ3ယောက်4ယောက်လောက်အထိကုနိုင်ပါတယ်။အမေရိကန်ပြည်ထောင်စုတွင် COVID-19 ရောဂါကနေပြန်လေသက်သာကောင်းမွန်လာသူတွေရဲ့သွေးရည်ချီကိုအသုံးပြုတဲ့ကုထုံးဆိုင်ရာစီမံကိန်းမှာဥဆောင်သူနောက်တစ်ဦးဖြစ်တဲ့ John Hopkins Bloomberg အများပြည်သူကျန်းမာရေးဆိုင်ရာကျောင်းရဲ့ Molecular Microbiology နဲ့ Immunology ဆိုင်ရာဌာနအကြီးအကဲဒေါက်တာအာတူရိုကာဆာဒီဘောကကုထုံးနဲ့ပတ်သက်ပြီးအခုလိုရှင်းပြပါတယ်။ So it's very simple. People who recover half in ပြန်လည်ကျန်းမာလာသူတွေရဲ့သွေးထဲမှာဗိုင်းရပ်စ်ကိုတိုက်ဖြတ်တိုင်းတဲ့ပရိပစ္စည်းတွေရှိပါတယ်တဲ့။သွေးရည်ချီဆိုတာကသွေးထဲကအနီအောင် cell မဟုတ်တဲ့အရည်ဖြစ်ပါတယ်တဲ့။သွေးရည်ချီလှူတဲ့သူရှိရင်တော့အဲ့ဒီသွေးရည်ချီကိုတခြားကူးစက်ခံထားရသူကိုပဲဖြစ်ဖြစ်ဒါမှမဟုတ်လေကူးစက်မခံရရေးကာကွယ်တဲ့အနေနဲ့ပဲဖြစ်ဖြစ်သုံးနိုင်ပါတယ်လို့ပြောသွားတာပါ။အမေရိကန်မှာအခု COVID-19 ကပြန်လည်ကျန်းမာလာသူတွေထံကသွေးရည်ချီကိုအသုံးပြုပြီးစမ်းသပ်ကူတာမှုမှာတော့အခုအချိန်ထိဘေးတဲ့ဆိုးကျိုးမတွေ့ရသေးကြောင်းကုထုံးသစ်တစ်ခုကိုစတာမှာဒီအချက်ကလည်းအလွန်ပဲအရေးကြီးကြောင်းလာမယ့်သတင်းပတ်တွေအတွင်းမှာတော့သွေးရည်ချီကုထုံးလေ့လာမှုကနေအချက်လက်သစ်တွေထွက်ပေါ်လာနိုင်တယ်လို့လည်းလက်တွေ့စမ်းသပ်နေတဲ့ဒေါက်တာအင်ညာဝင်းဘတ်ကပြောပါတယ်ရှင်။